လုံချတဲ့ရွာသားမို့ပါယုံမာတဲ့ခမပြောတဲ့စကားတွေအညာတွေကပူပါတယ်ဗျာကြောက်ရင်ဝင်ပဲပဲချမ်းကပို့ပူလို့လိုက်တာဘာကြောင့်မလဲကျုပ်တဲ့ကိုခမခွဲခဲ့တာလူအကြမ်းတဲ့လောက်အသေးကလူတွေကျုပ်တောင်းမဲ့တဲ့လောက်ကျုပ်တဲ့ကဖြူတယ်ရှာပြီးခမကျုပ်ကိုချစ်ပါတယ်အပြစ်မရှိပြစ်ရှာပြီးလဲကျုပ်တဲ့ကိုခမခွဲတယ်အညာသားကြီးကိုမှအညာပုံမြင်တွေပြောခဲ့သူကြီး